လာကုန်ကနီးလောက်ပြီးဟေးဆိုရင်ချို့တွေကြတော့ဒီဟင်းနဲ့ထမင်းနဲ့တွဲစားဖို့ခက်တာတွေလည်းရှိတယ်လေ။နောက်ရိုးရိုးဟင်းနဲ့စားရင်တော့မှအခုဆိုဈေးတွေအရန်တက်နေတော့1800နဲ့2000ကျားနဲ့မှရှိတာပေါ့နော်။အဲ့တော့ဒီထမင်းတုပ်လေးက1500နဲ့ဆိုရင်တော့1800မျိုးရတယ်အဲ့တော့ဟိုဟင်းဘက်လဲလွတ်သွားတယ်နောက်ဖက်လေးနဲ့ထုတ်ပြီးတော့တည်သွားရတဲ့အခါကျတော့ဗာလဲဆိုထုတ်ပိုးပုံလေးကလည်းတမျိုးလေးဖြစ်နေရပေါ့နော်တချို့ဆိုရင်ထမင်းကိုသူစားလိုက်တယ်တချို့ကအထောင်းလေးတွေကြံနေတဲ့ဆိုညနေစာအတွက်ဆိုပြီးတော့သူတို့တွေခြွေတာရေးပေါ့နော်ဆိုခြွေတာရေးလို့လည်းပြောလို့ရတယ် zero waste လို့လည်းပြောလို့ရတယ်ပေါ့နော်ဘောင်းစုံပေါ့ဆိုဘာပဲဖြစ်ဖြစ်လေကိုဖန်တီးလိုက်တဲ့အရာလေးက one လဲဝါသွားတယ်ဟုတ်ပြီနော်ခြွေချင်မယ်ခဏရင်းနော်ဟုတ်ဖြစ်ဖြစ်ပြီနော်ခြွေချောင်းရေစတော့ဒါတို့တူတူနော်တူတူတူလေးထည့်ပြီးမယ်တူတူတူနဲ့လက်ဖက်နဲ့ထောင်တာနော်ဒီကနည်းနည်းချင်းချင်းဖန်ဖန်လေးရဲ့အရာလားအရာနောက်ပြီးတော့နံပါတ်ချင်းနံပါတ်ချင်းချင်းလေးပါချင်းကြိုက်တယ်ဟုတ်ပြီးတော့ဒီဟာလေးအမနာမည်ကတိတ်မှဆိုင်နာမည်လေးကတော့အညာတစ်ခါခိုးတော်မုံဒီဖတ်ထမင်းတုံနဲ့အညာရိုးရအစားအစာကိုရောင်းတဲ့ဆိုင်လေးပါဆိုင်ကိုဖွင့်ပြတာကတော့ March 18လောက်ပေါ့နော်တကယ်တော့ February လလောက်အလယ်ကပဲဖွင့်တာဒါပေမဲ့ဟိုဘာမှမပြည့်စုံသေးတဲ့အခါကျတော့ဖွင့်လိုက်နောက်ခါကျတော့ခဏလေးပြန်ပိတ်လိုက်နေဆိုတကယ်တမ်းဟိုတရဝင်ဖွင့်ပြသွားတာပေါ့နိဟိုဇက်တိုက်ဖွင့်ပြသွားတာတော့ match လာနေစတာပေါ့ match 18ရက်ကနေ10ရက်ကွယ်စည်းရှိမှာကားလေးနဲ့ရောင်းတာကြတော့6လကျော်9လလောက်ရှိပါတယ်ဆိုင်မာရတာအဓိကတော့ခိုးတော်မုံတီရယ်နောက်ခါကျဒီဆိုင်ရဲ့ signature ဖြစ်နေတာကတော့ဖတ်ထမင်းတုပ်ပေါ့ထမင်းတုပ်လေးကိုအစိမ့်တုပ်ထားတယ်ဒီနားမှာတော့1800မျိုးလေးနဲ့ပါတယ်နောက်တစ်ခါကျတော့ဒီအရွက်တုပ်လေးတွေပေါ့နော်ဒီရှားပါတဲ့အရွက်လေးဥမာလေဘဒူရွက်လေးတွေရာတိပေါ်စားလေးတွေပေါ့နော်အဲ့ဒါလေးတွေကိုတုပ်တယ်နောက်ခါကျမေဆလီဖူးတုပ်သူနဲ့ရာတိပေါ်စားလေးတွေပေါ့နောက်ခါကျကြောင်ရှာပွင့်တုပ်အလုပ်လေးတွေလည်းရတယ်နောက်မြေအိုးထမင်းပေါင်းမလုံးဒီဆန်နဲ့ပဲမြေဦးထမင်းမောင်းကိုလှုပ်ထားတာပေါ့အမပမာချက်လေးပါမယ်ပေါ့နော်အဲ့လိုပါတယ်နောက်ခါကျတော့အညာမဟင်းကရဟင်အဓိကတော့လောဆယ်အဲ့ဒါလေးတွေရတယ် juice နေနဲ့ကတော့တဘာဝမကြီးဖြော်ရရမယ်နောက်ရှားဆောင်လက်ပတ်ဖြော်ရပေါ့နော်လောလောဆယ်ကတော့ဒီနှမျိုးပဲအမလုံနိုင်သေးတာပေါ့ juice ကလေထမင်းတုပ်လို့အမပဲကြဆန်လေးရပဲပင်ပေါက်လေးရပေါ့နော်နောက်ပဲမှုန်ကောင်းကောင်းကိုတုံးထားတယ်အဲ့ဒါလေးနဲ့ထမင်းတုပ်လို့အစိမ့်လေးလှုပ်လိုက်တာပေါ့ဘေးနားမှာပါနေတဲ့အရန်ဟင်းလေးတွေကတော့အမရောက်ခူးခဲ့တဲ့နေရာလေးပေါ့နော်အဓိကအဖြစ်မြန်မာပြည်အလေပိုင်းရပကံပေါ့နော်အဲ့ဒီမှာရှိနေပကံဘူဖေးဆိုင်မှာရှိနေတဲ့ဟိုအထောင်းလေးတွေအဲ့ဒါကိုအခြေခံပြီးတော့အမလှုပ်လိုက်တာပေါ့ဆိုတော့အဲ့ဒီထဲမှာတော့ယာတီလိုက်ဖြစ်တဲ့အတွက်ယာတီပေါ်စာတွေကိုထောင်းတဲ့အတွက်အပြောင်းလဲလေးရောရှိသွားတယ်အမပုံးရည်ကြီးဆိုရင်အမမတုတ်တော့ဘူးဒီမှာပုံးရည်ကြီးကိုထောင်းလိုက်တယ်ပြန်ကျင်တီးဆိုရင်လည်းမြေပဲလေးနဲ့အညာဒီမှာချက်တယ်လို့ပဲချက်လိုက်တယ်ပေါ့နော်နောက်ဟိုတခုတ်ပွင့်ပေါ်ချိန်ဆိုရင်တခုတ်ပွင့်လေးကိုထောင်းလိုက်တယ်ပါဆိုတော့ထောင်းတဲ့အခါကျတော့စီမတုံးရတော့ပေါ့နော်စီနေတဲ့ဟာလေးတွေဖြစ်နေတယ်မှာညောင်ချင်မူးချိန်ဆိုညောင်ချင်မူးလေးထောင်းလိုက်တယ်ဆိုရာတိပေါ်စာလေးတွေကိုထောင်းလိုက်တာပေါ့နော်။အမဇီးတိပေါ်ချိန်ဆိုရင်အညာဇီးတိထောင်းလေးတွေကိုလှုပ်လိုက်တယ်။နောက်တစ်ခါနံပါတ်ချင်းအဲ့လိုမျိုးလေးပေါ့နော်။ခါလေးကြလဲလေဘဒူရက်ကိုတွင်လေဘဒူရက်ထောင်းလိုက်တယ်ဆိုတော့အဲ့ဒီအရွက်လေးတွေကြတော့တံမိုးကလည်းနေတယ်။နောက်ခါတို့ကြောင့်လဲအဲ့ဒါကိုစားရကောင်းမှမသိဘူးတို့စရာအနေနဲ့ပဲအသုံးပြုကြတယ်ပေါ့နော်။အဲ့ဒီတော့အစားအစာကိုလည်းဒီကို့အနားမှာရှိနေတဲ့တဘာဝကပေးတဲ့ဟာလေးတွေကိုလည်းမောင်းစုံနဲ့လှုပ်တက်သွားအောင်လို့ဆိုပြီးတော့အမအဲ့လိုမျိုးလေးနဲ့ဖန်တီးဖြစ်တာပေါ့။နောက်တစ်ခါကြတော့ဟင်းပတ်လို့ပေါ့နော်။ဒါလေးတွေစားတဲ့အခါကြတော့ဟိုခါလေးကြိုင်ဂရင်းပြတ်နေတာလေးတွေရှိမယ်အသားဟင်းတွေပဲစားနေရတော့မစားကျင်တာလေးတွေလည်းရှိမယ်အဲ့တော့ရှာကအဖူလေးတော့သူက wake up လုပ်ပေးတယ်လို့ဖြစ်သွားတာပါဆိုတော့အဲ့ဒီတည်းမှာအရသာပေါင်းစုံပါလေချင်းငန်ဆက်ချိုစိန်ခါပေါ့နော်တခါလေးကျတော့လည်းမှဟိုရှာဟိုသစောင်းခါတို့သစောင်းချင်းတို့ထောင်းလိုက်တာလေးနဲ့ရှိအရသာအစုံပါတဲ့အခါကျဂရင်းပြတ်နေတာလေးစားမကောင်းတာလေးရာသီဥတုကြောင့်အပူလွန်အကြီးတာလေးဆိုတော့အဲ့ဒါလေးတွေကဂရင်းကိုလိုက်စေတာပေါ့နော်နောက်တစ်ခုကကျတော့သူလာကုန်ကန်ပြီးလောက်ပြီးဟေးဆိုရင်ချိုတွေကျတော့ဒီဟင်းနဲ့ထမင်းနဲ့တွဲစားဖို့ခက်တာလေးလည်းရှိတယ်လေနောက်ရိုးရိုးဟင်းနဲ့စားရင်တော့မှအခုဆိုဈေးတွေကအရန်တက်နေတော့1800နဲ့2000ကျားနဲ့မှရှိတာပေါ့နော်အဲ့တော့ဒီထမင်းစုပ်လေးက1500နဲ့ဆိုရင်တော့1800မျိုးရတယ်အဲ့တော့ဟိုဟင်းဘက်လဲလွတ်သွားတယ်နောက်ဖက်လေးနဲ့ထုတ်ပြီးတော့တည်သွားရတဲ့အခါကျတော့ဗာလဲဆိုထုတ်ပိုးပုံလေးကလည်းတမျိုးလေးဖြစ်နေရပေါ့နော်တချို့ဆိုရင်ထမင်းကိုသူစားလိုက်တယ်တချို့ကအထောင်းလေးတွေကြံနေတဲ့ဆိုညနေစာအတွက်ဆိုပြီးတော့သူတို့တွေခြွေတာရေးပေါ့နော်ဆိုခြွေတာရေးလို့လည်းပြောလို့ရတယ် zero waste လို့လည်းပြောလို့ရတယ်ပေါ့နော်ဘောင်းစုံပေါ့ဆိုဗာပဲဖြစ်ဖြစ်လေကိုဖန်တီးလိုက်တဲ့အရာလေးက one လဲဝါသွားတယ်နောက်ခါကျသူ့မှာ side effect တွေကလည်းနေတယ်တဘာဝကမယ်တကယ်အများသောအားဖြင့် organic တွေဖြစ်တယ်သူ့မျိုးစားတွေနဲ့စိုက်လို့ရတဲ့အရာတွေမဟုတ်ဘူးပေါ့နော်ရတဲ့အရာတွေလည်းပါတာပေါ့ခါကြိုင်လည်းကစုံရိုးနီလေးလေးဟို
တဘာဝမဟုတ်ဘဲနဲ့စိုက်ထားတာလေးလည်းရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးတွေရှိတယ်ဒါပေမဲ့များသောအားဖြင့် organic တွေဖြစ်နေဥပမာတခုတ်ပွင့်လို့လက်ပံပွင့်လို့အဲ့လိုမျိုးလေးလေနောက်ကထနောင်းရွက်တူပေါ့အဲ့လိုလေးဆိုတော့ဈေးမကြီးအတွက်လည်းကောင်းတယ်မျိုးမျိုးမြတ်မြတ်လေးလည်းဖြစ်တယ်ငွေကြေးကလည်းအများတကာတက်နိုင်တဲ့ငွေကြေးလေးလည်းဖြစ်တယ်ပေါ့ဆိုတော့အဲ့ဒါလေးနဲ့လည်းဖန်ပြီးဖြစ်သွားတာပါဆိုတော့ win-win ပေါ့သူလည်းရမယ်ကိုလည်းရမယ်ဆိုတဲ့ဟာလေးတခုပေါ့ဒါကြောင့်မို့အဲ့ဒီအကြံလေးရသွားတာကျတော့ tourism လေးကလာတာလေခီးသွားလုပ်ငန်းလေးကလာတာဆိုတော့ဟိုမြန်မာမှုလေးတွေပေါ့เนาะဆိုတော့အဲ့ဒါလေးရင်လည်းအမှန်တရားအရင်ကြီးကိုရင်းနှီးနေတယ်လေရင်းနှီးနေတဲ့အခါကျတော့ဟိုအခုကျတော့ဘယ်လိုပြောမလဲအရင်ကိုခက်ခဲနေတဲ့အချိန်ကိုပြောမှာပေါ့เนาะပြည်လဲတဲ့လူတွေလည်းပြည်လဲမအောင်ဒါပေမဲ့များသောအားဖြင့်ကခက်ခဲနေကြအဓိကအားဖြင့်ဒီနိုင်ငံမှာကျတော့လက်မှုလုပ်ငန်းကိုမြေတောင်မြောက်ပေးမှုအရင်နေတယ်လို့အမှခံစားဒါတကူရခံစားချက်ကိုပြောတာเนาะတော့အဲ့လိုမျိုးဆိုတော့ဒီဘန်းလေးတွေနဲ့လှုပ်လိုက်တဲ့အခါကျတော့အမြင်ကလည်းတမျိုးဆန်းသွားမယ်နောက်ခါကျတော့အမကြောင့်ဒါလေးတို့ဓနုပြူကနေတဆင့်မှလာဦးဆိုတော့ဒီအမတို့နဲ့အရင်ရင်းနှီးတဲ့အမတယောက်ပေါ့နော်ဆိုတော့သူနဲ့ရင်းနှီးတဲ့အပွားကြီးတယောက်ရှိတာပေါ့ဒီလက်မှုလေးတွေနဲ့အသက်မေးဝမ်းကြောင်းပြူရတာဆိုစားတောက်မှုကလည်းလောင်းငါမှုမရှိဘူးဒါပေမဲ့သူကလက်မှုကျွမ်းကျင်တယ်ဒီသကောလေးတွေနဲ့မဟုတ်သူလှုပ်ထားတဲ့ဟာလေးတွေကအများကြီးပဲပေါ့နော်အဲ့တော့အဓိကတော့အမအဲ့လိုလက်မှုပညာနဲ့ဒီအတတ်ပညာနဲ့အတတ်မွေးနေတဲ့လူတွေကိုလည်းတစ်စိတ်တစ်ပိုင်းကထောက်ပံ့ကြတယ်။နောက်ဒါတွေကမြန်မာမှုကအနာပတ်ဝန်းကျင်မှာပဲရှိတယ်။ဒီဝါပန်းလေးတွေဆိုဘလောက်မှမရှိတဲ့ကိစ္စရော။ plastic တဲ့ဆိုင်တော့ဝါကပိုကောင်းတယ်။သူကဆွေးမြစ်လွယ်တယ်လေ။ဆိုတော့ပတ်ဝန်းကျင်အောင်လည်းထိမ့်သိမ့်ရရောက်သွားတယ်။နောက်တစ်ခါကျတော့အရန်ခက်ခဲနေတဲ့လက်မှုနဲ့အတတ်မွေးနေရတဲ့သူတွေအတွက်လည်းတစ်စိတ်တစ်ပိုင်းကထောက်ပံ့ပေးရလဲရောက်သွားတယ်။ဆိုတော့အဲ့ဒါလေးတွေကြောင့်အမဒီဝါပန်းလေးတွေနဲ့လှုပ်ဖို့စိတ်ကူးရသွားတာပါ။ကုန်ရမ်းနေကြတော့ဒီခါလေးကြရင်တော့ဟိုတိုက်ရိုက်မှားရတာလေးရှိအညာနေပြီးတော့တိုက်ရိုက်မှားလိုက်ရတာလေးရှိတယ်ပေါ့နော်။နောက်တချို့တွေကြောင့်ဥမာလေဘဒူတို့ဘာလို့ဆိုရင်လဲဒီနာပတ်ဝန်းကျင်ဥမာမင်္ဂလာဒုံဘတ်တို့ထောက်ကျန်းဘတ်တို့အဲ့လိုမျိုးတွေပေါ့နော်။အဲ့ဒီမှာကြတော့လဲပောက်တယ်လေ။ဆိုတော့အခုရတဲ့နောက်မဲဇလီဖူးကြတော့လဲဒါနေရအနှံ့မှာရှိနေရပဲဆိုတော့အဲ့လိုမျိုးတွေကမှားရတာရှိတယ်။ဥမာတရုတ်စကားပွင့်တော့ဟိုလက်ပံပွင့်တော့ကြတော့ဟိုဘက်ကနေပြီးတော့မှားရတာလေးရှိတာပေါ့နော်။အဲ့လိုမျိုးတော့ရှိတယ်သူ။မတူတော့မတူဘူးပေါ့နော်။ကုန်ရမ်းရဖို့အတွက်ခတ်တဲ့အရာတွေလည်းရှိသလိုဟိုဈေးတွေအနှံ့ကိုသွားပြီးတော့အညာသူတွေနဲ့ချိတ်ဆက်ရတာတွေရှိတယ်။နောက်နေရလာတဲ့ဟိုဘယ်လိုပြောမလဲဟိုနည်းနည်းရန်ကုန်နဲ့နည်းနည်းဝေးတဲ့နေရာလေးတွေပေါ့နော်။မလေကန်သေးမှပေါက်နေတာလေးတွေချို့တွေကြတော့လေ။အဲ့လိုမျိုးလေးတွေကနှုတ်ပြီးတော့ရောင်းတာလေးတွေလည်းရှိတာ။ဥမာဘော့စကန်ရွက်ဆိုရင်စားရကောင်းမင်းနဲ့တိတ်မတိကြဘူးပေါ့နော်။တောဆယ်လို့ပဲအလွယ်ခေါ်မလားတော့မပြောတတ်ဘူးပေါ့နော်။ဒါတော့သူတို့စီကနေဝေးလာတာလေးလည်းရှိတာပေါ့။အော်အညာနေပြီးတော့မှတိုက်ရိုက်ယူရတဲ့ဟာလေးလည်းရှိတာပေါ့မတူတော့ဘူးသမီး။ဆိုင်ဟိုတော့တိုးချက်တင်ပါလေ။နံပါတ်ခါကြောက်ဟိုတယောက်တည်းလောက်ရတယ်လို့မျိုးဖြစ်သွားတာပေါ့နော်။အမတို့ကချင်းကနေတယ်လေ။နံပါတ်၁ကကြတော့အမအမျက်ကိုအရန်ကိုနည်းနည်းလေးထားထားတယ်။နောက်ဒီဆိုင်ရဲ့ location ကကြတော့နည်းနည်းလေး location မကောင်းချောင်ထဲမှာကြတာပေါ့နော်။အဲ့တော့လာရတဲ့လူတွေအခါကျရင်ဒီကိုတကူးတကလာရတယ်။လာပြီးလာရတဲ့အခါကျရင်လည်းသူတို့ဟိုညီးရလေးရှိတာအမလေးရှာလိုက်ရတာဆိုတာလေးပေါ့နော်။ဆိုတော့အဲ့ဒါလေးတော့လည်းအမစိတ်မကောင်းဖြစ်တယ်သူတို့ရဲ့ဒီလာဖို့အတွက်ကိုတော့အမအစင်ပြောင်းလို့ပေးဖို့လည်းအစီအစဉ်လေးနေရှိတယ်ပေါ့နော်ဆရာကတော့အခု2လခွဲကျော်3လတက်တန်းဆိုအမဖြည်းဖြည်းချင်းတော့ဟိုလောက်သွားမယ်ပေါ့နော်အရင်တော့အနောက်မှာအမိုးမိုးထားတာရှိတယ်ကွာဒါပေမဲ့ဟိုတလောတော့အမမိုးလေဝသားအတိတ်မကောင်းတဲ့ခါကျတော့အမိုးကြီးပြိုကျသွားတာလည်းရှိတယ်ပေါ့နော်ဆိုတော့တကူးတကနဲ့ဆိုင်ကိုလာပြီးတော့အားပေးတဲ့လူတွေကိုလည်းအမကျေးဇူးအရင်တင်နေဆိုတော့လာရတာလည်းအခက်ခဲဖြစ်တယ်လို့ကြားရတဲ့ခါလည်းစိတ်လည်းမကောင်းဘူးပေါ့နော်နောက်ခါကျတော့ဆိုင်ကိုလည်းဒီထက်မကောက်ဘူးပြပြချင်းတိုးချဲ့ပြီးထိုင်ရတာနေရထိုင်ရတာစားရတောင်းရတာလွယ်ကူအောင်လို့လဲလှုပ်သွားဖို့အစီအစဉ်ရှိပါတယ်။ဆိုင်နေရာလေးကတော့အမဆန်ကအမှတ်989ပေါ့နော်016လမ်း10ရက်ကွက်တောင်းကလာပါ။ဆိုတော့လာမယ်ဟေးဆိုမှတစ္ဆာလမ်းကနေလာမှာပေါ့နော်။ဆိုတော့တစ္ဆာလမ်းပေါ်မှာဆိုရင်ကို OMG ဆိုတဲ့ရခိုင်ဆိုင်ကြီးရှိမှာပေါ့။အဲ့ဒီရခိုင်ဆိုင်ကနေပြီးတော့3-4အိမ်လောက်ကျော်လိုက်ပြီးဆိုတာနဲ့အမက17ကျောင်းဆိုတဲ့ကျောင်းလေးကိုတွေ့လိမ့်မယ်။အဲ့အမက17ကျောင်းတို့ဆိုတဲ့ဆိုင်းပုတ်လေးကိုဝင်လိုက်တာပေါ့နော်အဲ့ဒီအောက်မှာပဲအညာတစ်ခေါက်လို့ရေးထားရဲ့တော့အမက17ဆိုင်းပုတ်တက်ထားတဲ့လမ်းလေးတွေကဝင်လာနေကျောင်းဝင်မြင်လာနေပဲကွေ့ပြီးညာချိုးလိုက်ပြီးဟေးဆိုရင်ရောက်သွားပါပြီအညာတစ်ခေါက်လမ်းလျှောက်လာမယ်ဆိုရင်တော့တစ္ဆာလမ်းကနေပြီးတော့အညာတစ်ခေါက်ကိုတမိနစ်နဲ့30စက္ကန့်ပဲကြာပါတယ်ဟုတ်အဲ့လိုမှမဟုတ်ဘူးဆိုရင်လည်းဒီတန်တုမာလမ်းပေါ့နော်တန်တုမာလမ်းကနေလိုင်းဇီယာလမ်းထဲကိုချိုးဝင်လိုက်ဝင်လိုက်တဲ့အခါကျတော့ဇီယာ16လမ်းကိုအဆုံးထိဝင်လာလိုက်မယ်ဆိုရင်တော့ဘဲဘက်ချမ်းမှာအညာတစ်ခေါက်ဆိုတဲ့ဆိုင်မျိုးတွေ့မှာပါဆိုတော့လာရောက်အားပေးတဲ့လူတွေကိုလည်းကျေးဇူးတင်ပါတယ်လာတဲ့ခါကျရင်စနေနေ့ဆိုလူတွေကအရန်အောင်တယ်
ုံတဲ့ခါကျတော့ခါလေးကျရင် demand များရင် service ကကျသွားအောင်အဲ့လိုမျိုးတွေကျရင်ခါကျလက်ရပြတ်သွားတာတွေရှိတယ်ရှေ့မှာလည်းမိုးတို့မတက်ရက်ဆောင်နေရတာတွေရှိတယ်မိထားတာတတ်မှတ်ထားတဲ့အချိန်မှမပြီးတာတွေရှိတယ်ပေါ့နော်အဲ့လိုအခက်အခဲတွေအားလုံးရဲ့ကြားထဲမှာပဲလာပြီးတော့အားပေးရတော့အမအရန်ကိုလိုက်လိုက်လဲလဲကိုကျေးဇူးတင်ပါတယ်လို့အဲ့လိုခါလေးကျရင်ချိုးရင်းသွားတဲ့ service ပေါ့နော်ဟိုအရသာအစာမှားခဲ့ရင်လဲခွင့်လွှတ်ပေးပါလို့တောင်းပန်ပါတယ်